ဲ့ပါအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခမဲ့တချင်ကတော့ဘော်ဒရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတဲ့ခေါ်လေးတွေပြပါမယ်Goodbye.